လွန်ခဲ့တဲ့နှစ်ပေါင်း40ကသူများလက်အပ်ခဲ့ရပြီးကာလကြာရှည်ပျောက်ဆုံးနေတဲ့သမီးဖြစ်သူကိုသူ့ရဲ့မိခင်တရုတ်အမျိုးသမီးကအသေးအတန်လိုက်လံရှာဖွေနေပါတယ်။စစ်ကြမ်းပြည်နယ်ဟန်ကျိုးမြို့ကအသက်64နှစ်အရွယ်မိခင်တယောက်ဖြစ်တဲ့ဝမ်ယွန်ဟွန်ရဲ့သမီးတယောက်ဆုံးရှုံးရမှုဇာလံကိုဇွန်လ30ရက်ကတရုတ်ရုပ်သံအစီအစဉ်မှာပြသခဲ့ပြီးနောက်တရုတ်နိုင်ငံသားအများစုကသူ့အပေါ်ဂရုဏာတင်နေကြပါတယ်။အမျိုးသားဖြစ်သူဟာအကြမ်းဖက်ရန်ဖြစ်မှုနဲ့ထောင်တသက်တကျွန်းချမှတ်ခံရခြင်းသူမရဲ့အသက်21နှစ်အရွယ်1981ခုနှစ်မှာသမီးလေးကိုကိုဝင်ရှိလာခဲ့တာဖြစ်ပြီးသူတယောက်တည်းဘဝကိုရုန်းကန်နေခဲ့ရတယ်လို့ဝမ်ကပြောပြပါတယ်1982ခုနှစ်မေလ2ရက်မှာသမီးလေးကိုမွေးဖွားခဲ့ပြီးနောက်ကျန်းလို့နာမည်ပေးထားတဲ့သမီးလေးကိုခေါ်ပြီးထောင်ထဲကသူ့အမျိုးသားကိုတွားတွေ့ခဲ့ဘူးတယ်လို့ဝမ်ကပြောပါတယ်နောက်တစ်နှစ်အကြာဝမ်ဟာအဝေးရောက်နေချိန်မှာသူ့အမျိုးသားရဲ့ဆွေမျိုးတွေကသူသမီးလေးကိုဘေကျင်းမှာရှိတဲ့နောက်မိသားစုတစုစီမွေးစားဖို့ပေးပစ်ခဲ့တယ်လို့ဆိုပါတယ်ပြည်တံလျှော့ပေါ်ပေးမှုကြောင့်အမျိုးသားဖြစ်သူဟာ1998ခုနှစ်မှာထောင်ကလွတ်မြောက်လာခဲ့ပြီးနောက်လင်းမယားနှစ်ယောက်ငွေဆုပြီးပျောက်နေတဲ့သမီးလေးကိုရှာဖွေဖို့ဆုံးဖြတ်ခဲ့ကြပါတယ်သူ့အမျိုးသားဟာထောင်ချဘူးသူဖြစ်နေတာကြောင့်သူ့ရဲ့ဆွေမျိုးတွေကအခြားနေရာမှာကောင်းကောင်းနေနေရတဲ့သမီးလေးကိုသွားမနှောက်ယှက်ဖို့ပြောဆိုခဲ့ကြပါတယ်ဒါပေမဲ့သူတို့လင်းမယားနှစ်ယောက်ဟာလုံလောက်တဲ့ငွေတွေရအောင်စုနိုင်ပြီးတဲ့နောက်မှာဘေကျင်းကိုသွားပြီးသမီးလေးကိုရှာဖွေဖို့ဆုံးဖြတ်ထားခဲ့ကြပါတယ်။ဘေကျင်းကိုမသွားနိုင်သေးခင်မှာပဲဝမ်ရဲ့အမျိုးသားဟာအသက်69နှစ်အရွယ်မှာနှလုံးရောဂါနဲ့ဆုံးပါသွားခဲ့ပါတယ်။သူ့အမျိုးသားမသေးခင်ကသမီးလေးကိုပြန်ရှာပြီးသူတို့လင်မယားစုထားတဲ့ယွမ်တသိန်းခမန်းကြီးအမေရိကန်ဒေါ်လာတသိန်း၄000ကိုပေးပေးဖို့မှာကြားခဲ့တာကြောင့်ဝမ်ကသူ့အမျိုးသားရဲ့နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးဖို့ဆုံးဖြတ်ထားပါတယ်။ငွေတွေကသမီးလေးရဲ့ဆုံးရှုံးမှုတွေအတွက်အယောအစားမပေးနိုင်ပေမဲ့ဒါကကျမတို့ရဲ့နှလုံးသားတွေကခံစားချက်ဖြစ်ပြီးသူ့ဖေရဲ့နောက်ဆုံးဆန္ဒဖြစ်ပါတယ်လို့ဝမ်ကပြောပြပါတယ်။ဒီဇလန်းကိုကြားသိရပြီးနောက်မှာဝမ်ရဲ့သမီးပြောက်ရှာပုံတော်မှာပါဝင်ကူညီပေးမဲ့သူတွေသူ့ကိုထောက်ခံအားပေးသူတွေတရုတ်နိုင်ငံတော်မှာထွက်ပေါ်လာခဲ့ပါတယ်။